Okay. Hello. အားလုံးပဲနေကောင်းကြလားတီတီကူပေါ့နော်တော်ရမှာ Bruno မသိအောင်တိတ်တိတ်လေးထွက်လာတယ် blogging လုပ်ချင်လို့ဒါပေမဲ့နောက်ကနေကြောက်ခဲချီပြီးတော့လိုက်လာတယ်တီတီဒီတစ်ခါတီတီကိုအမေးကြရတယ်ပေါ့နော်အမေးများဆုံးမိကုန်ဖြည်းဖြည်းမှဖြစ်ပါတယ်တော်တော်များများတီတီကိုမေးကြရပေါ့နော်တီတီဘာအလုပ်လုပ်လို့ဒီလိုမျိုးခီးတွေသွားနိုင်တာလဲပေါ့နော်တို့လည်းခီးသွားကျင်တယ်ဒါပေမဲ့အခုမြန်မာကျပ်ငွေကတန်ဖိုးကထိုးကျနေတဲ့အချိန်မှာပေါ့နော်သူတို့ဘာလုပ်ရမလဲဘာလုပ်ရင်ခီးသွားဖို့အတွက်လောက်မှာမလဲပေါ့နော်အဲ့လိုမျိုးမေးကြတယ်ကောင်းတဲ့ intention တွေနဲ့မေးကြရလဲရှိတယ်တချို့ကြရလဲပြောရပေါ့သူက sponsor ရလားပြီးတော့အလုပ်ထွက်လိုက်တယ်လည်းပြောရပေါ့နော်သူကဘယ်သူကပတ်ဆက်ပေးရလဲယူမယူသားရလားဒီလိုမျိုးမေးကြရလေဒီလိုမျိုးမေးကြရလည်းရှိရပေါ့နော်ဒီကအခုအကုန်လုံးအတွက်ဒီဘာလုပ်တယ်ဆိုတာအတက်အရင်ဒီဘာလုပ်ခဲ့ဆိုတာကိုပြပေးပါမယ်နော်ဒီကတာမန်လူငယ်တွေလိုပဲပွဲတစ်ခုရတယ်တက်ကတူတစ်ခုကဒါပေမဲ့အဲ့ဒီပွဲကိုဘယ်တော့မှမသုံးခဲ့ဘူးပြီးတော့ဒီလုပ်ငန်းခွင်ဝင်ခဲ့ရပေါ့နော်ပွဲရပြီးချင်းလုပ်ငန်းခွင်ဝင်ခဲ့တယ်ဆေးရ marketing လောကရဲ့ဝင်ခဲ့တယ်ဒီအလုံးနှစ်ခုပြောင်းခဲ့တယ်အလုံးနှစ်ခုပေါင်းကို6နှစ်ကျော်9နှစ်နီးပါးလောက်လုပ်ခဲ့ရပေါ့နော်ပြီးတော့အလုပ်ထွက်ခဲ့တယ်ပေါ့အလုပ်ထွက်ပြီးတော့အဲ့ရစာပြီးခီးသွားတယ်အဲ့ဒီကာလ6နှစ်ကျော်9နှစ်ကာလထဲမှာဒီကဒီအလုံးနှစ်ခုပဲလုပ်ခဲ့ရလားဆိုတော့မဟုတ်ဘူးဒီကမိသားစုကိုထောက်ပံ့ရတဲ့သူဖြစ်တဲ့အတွက်ဒီရတဲ့လစာပေါ့နော်အဲ့ဒီ full time အလုပ်ကနေရတဲ့လစာကိုဒီရဲ့မိသားစုကိုအကုန်အပ်တယ်အကုန်အပ်တော့ဒီမှာသုံးစရာမရှိဘူးပေါ့နော်ပြောရမယ်ဆိုသုံးစရာမရှိတော့လူငယ်ဆိုတော့အဲ့ဒီချိန်ကငယ်လဲငယ်သေးတော့သုံးချင်တာပေါ့သုံးချင်တော့ဘာလုပ်လဲဆိုတော့သုံးချင်တော့တိုးရသိန်းလာတဲ့ခဏလေးနော်သုံးချင်တော့ဒီကအပိုဝင်ငွေရမယ်အလုပ်ကိုစဉ်းစားရတာပေါ့စဉ်းစားတော့အဲ့ဒီအချိန်တော့online shop တွေပါတွေကလည်းတိတ်ခင်စားသေးဘူးအဲ့တော့ online shop လုပ်တဲ့သူဆိုဒီတလောက်travel ကိုင်းကချောလို့ပြီးတော့တီးတလောက်ပေါ့နော်လူတကယ်လဲချိုးယူလို့ရတယ်တော့ပဲရှိတယ်အဲ့ဒီအချိန်တွေကဒီ online shop စလုပ်ခဲ့တယ်အဲ့ဒီအချိန်တွေကဒီ online shop စလုပ်ခဲ့တယ် online မှာပစ္စည်းလေးတွေတင်ရောင်းနေပေါ့ဒါပေမဲ့စချင်းတော့အဆင်မပြေဘူးပေါ့လေစချင်းအဆင်မပြေဘူးဆိုတော့အရှုံးပေါ်တာပေါ့အရင်တွေပါပြုတ်သွားတယ်လည်းဖြစ်ဘူးလေဒါပေမဲ့လောက်တာများလာတော့ဒီရပဲတင်ရင်နဲ့တော်တော်လေးအဆင်ပြေလာခဲ့ပေါ့နော်အဲ့ရနေပဲဒီကပတ်စံစုတယ် online shop လုပ်ကိုပဲလုပ်ခဲ့တာအကြာကြီးဆိုတော့တော်တော်အဆင်ပြေလုပ်နိုင်ခဲ့လို့ပြောရမယ်ပေါ့နော်အလုပ်ထွက်တော့လေဒီလုပ်ကိုပဲဆက်လုပ်ခဲ့တယ်ပြီးတော့ခီးသွားတော့လေဒီလုပ်က online ကနေပဲလုပ်လို့ရတဲ့အတွက်ဒီလုပ်ကြရှိရ customer နဲ့စကားပြောကြရှိရင်ပြောတယ်ပြီးရင်ပစ္စည်းပါပို့ကြရှိလို့ရှိရင်အိမ်ကိုပေါ့နော်ဘယ်ဟာလေးတွေတော့ကားဂိတ်ကိုချပေးပါဘယ်ဟာလေးတော့ delivery ပို့ပေးပါ delivery app ပေးပါဒီလိုမျိုးလေးလမ်းပြောရဲလုပ်လို့ရခဲ့တယ်ပေါ့နော်ဒါပေမဲ့ကိုဗစ်ကြတော့လေကိုဗစ်မှာဒီ9လအိန္ဒိယမှာပိတ်မိသွားတယ်ပိတ်မိသွားတော့လေဒီလုပ်ပဲဆက်လုပ်ခဲ့တယ်ဒါပေမဲ့အာနာသိမ့်ပြီးတဲ့အချိန်မှာတော့ဒီလုပ်ကလုံးဝရက်သွားရပေါ့နော်ရက်သွားရဆိုပေမဲ့ဒီအလုပ်သူများတွေဆုံးရှုံးရအထက်ဆိုင်တော့ဘာမှမပြောပါတော့ဘူးပေါ့ဒါပေမဲ့ကိုကဒီအလုံးနဲ့ပဲရက်တီးခဲ့ဒီအလုံးနဲ့ပဲဒါဆိုလည်းထောက်ပံ့ခဲ့ရဆိုတော့ထိကြိုက်သွားပေါ့နော်ထိကြိုက်တာပေါ့စိတ်သက်ကြရည်လည်းရှိရပေါ့ပြီးတော့ဒီတော့ချမ်းသာတဲ့မိသားစုကမဟုတ်တဲ့အတွက်တော်တော်လေး struggle ဖြစ်သွားတယ်ဒါပေမဲ့ဒီလာပိုင်းနည်းနည်းကြာတော့ဒီတိုင်းတော့ဆက်နေလို့မဖြစ်ဘူးတခုခုလုံးမရမယ်ပေါ့နော်တခုလုံးမရမယ်ဆိုတော့ဒီprinting စလုပ်ခဲ့ရပေါ့နော် printing လုပ်ခဲ့တယ်အခုလက်ရှိလည်းလုပ်တယ်ဒါပေမဲ့ဒီခီးသွားတဲ့အချိန်ဆိုရင်တော့ဒီ printing လုပ်ကမလုပ်နားထားတယ်ဒီခ
ခီးမသွားတဲ့အချိန်မှနေတဲ့အချိန်ဆိုလို့ရှိရင်ဒီလုပ်ကိုလုပ်တယ်အခုခီးသွားနေတဲ့အချိန်မှာဒီဘာလုပ်လဲဆိုတော့ online ကနေပြီးတော့ remote job တစ်ခုရှိရယ်ဒီတနေ့ကိုအချိန်2နာရီ3နာရီလောက်ပြင်လုပ်လို့ရတဲ့အလုပ်တစ်ခုရှိရယ်နောက်တစ်ခုကတော့ဒီရဲ့ဗီဒီယိုတွေကြည့်ရလူတွေဆိုတည်ရယ်တစ်ခါလေးကြာရင်ကြည်နေတဲ့ကြော်ညာလေးပေါ်လာတတ်တယ်အဲ့ဒါဒီကို Facebook ကကြော်ညာထည့်ရပါတော့ဒီ monetization အောင်ထားတဲ့အတွက် Facebook ကနေပြီးတော့ကြော်ညာထည့်တယ်ပတ်စံပေးတယ်တချို့ကြလည်းပြောရပေါ့နော်ခိုင်ကြရင်လည်း game ကြော်ညာကြီးပေါ်လာရဲလောင်းကစား game ကြော်ညာကြီးပေါ်လာအားမပေးတော့ဘူးပါညာနဲ့အဲ့ဒါကြတော့ဒီရွေးလို့မရဘူးပေါ့နော်ဒါ Facebook တင်ရထည့်တဲ့အတွက်ဒီလည်းပါကြော်ညာကြီးပါတယ်ဆိုတာမသိရဘူးအဲ့အတွက်စိတ်နှောက်ယှက်ဖြစ်သွားရင်လည်း sorry ပါအဲ့ဒီရရတဲ့ပတ်စံအရန်တော့မများဘူးပေါ့ဒါပေမဲ့ဒီအခုခီးသွားဖို့အတွက်အလင်းလက်မှတ်ဝယ်ဖို့ပဲဖြစ်ဖြစ်အခုအိမ်ငှားရဆိုလဲအိမ်ငှားကပေါ့နော်ကာမိရယ်ပြီးတော့အခုခီးသွားတဲ့ကာလမှာတော့ဒီရပတ်စံမစုနိုင်ဘူးပေါ့ဒါပေမဲ့ဒီသွားတဲ့ကုန်ကြစရိတ်ကိုတော့ဒီပြန်ရှာလို့ရတယ်ပေါ့ online ကနေပြီးတော့အဲဒါကြောင့်ဒီရဲ့ဗီဒီယိုလေးကြည့်ပေးကြတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်အဲဒါလောဆယ်ဒီလုပ်နေတဲ့အလုပ်ပါနောက်ပိုင်းဒီဘာတွေရောင်းနေဆိုတာကိုကြော်ညာပေးပါမယ်ဟဲ့ကြိုင်လာအပေးကြပါဦးအခုနေလဲဝင်လာပြီအေးလဲအေးလာပြီဆိုတော့ဒီပြန်မဲ့နေရာနည်းနည်းဝေးတော့ပြန်တော့မယ်အားလုံးကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တယောက်ချင်းစီတိုင်းကဒီရဲ့အခုခီးစစ်ပါထောက်ပံ့ပေးနေကြတဲ့သူတွေပါပဲလို့အားလုံးကျေးဇူးအများကြီးတင်ပါတယ် bye bye you wanna say something Bruno no he wanna play no. He's so good at catching. Ta-da! Uh-oh. Bruno! Bruno! I'm trying. Okay, Bruno, okay. I'm not coming to play here.